ကျောက်တော်မြို့နယ်ဝါတောင်စစ်ဘေးရှောင်စခန်းကကလင်းငယ်90နာမကျန်းဖြစ်ပြီးကျမရေးစောက်ရှောက်မှုအကူအညီလိုအပ်နေတယ်လို့သိရပါတယ်ဟန်နာသတင်းပေးပို့ထားပါတယ်ရှင်ရခိုင်ပြည်နယ်ကျောက်တော်မြို့ဝါတောင်စစ်ဘေးရှောင်စခန်းမှာ9နှစ်အောက်ကလင်းငယ်90ကျော်ခန့်နာမကျန်းဖြစ်နေပြီးကျမရေးစောက်ရှောက်မှုအကူအညီတွေလိုအပ်နေတယ်လို့စစ်ဘေးရှောင်စခန်းတာဝန်ရှိသူတွေစီကသိရပါတယ်စက်တင်ဘာလ16ရက်နေ့လောက်ကစပြီး9နှစ်အောက်ကလင်းငယ်90ကျော်လောက်ဟာချောင်းဆိုးရင်ကျက်တက်ရှူကျက်တာနဲ့ဖျားနာရီဖြစ်ပွားနေကြတဲ့အတွက်ကျမရေးစောင့်ရှောက်မှုအကူအညီတွေလိုအပ်နေတယ်လို့ဝါတောင်စစ်ဘေးရှောင်စခန်းတာဝန်ခံက DBBO ပြောပါတယ်။နှစ်ပတ်ကျော်ကြာတဲ့အချိန်မပြောက်သေးတာကြောင့်စက်တင်ဘာလ29ရက်နေ့ကဖုန်းဆက်အကူအညီတောင်းခံခဲ့ပြီးကံစုပ်ကျမရေးဌာနကလာရောက်စစ်ဆေးပေးပေမဲ့စီးပွားမလုံလောက်တာကြောင့်ကျမရေးစောင့်ရှောက်မှုအပြေအဝမပေးနိုင်ခဲ့ဘူးလို့ဆိုပါတယ်။ဆိုင်ဘတ်တကအင်းတဲ့အရှင်ကနေအရှင်တဲ့ဘာဖြစ်လဲ။ငါနဲ့အရှင်ကအလုပ်ဖက်နေတယ်ငါစီကျော်ကျွန်တော်ရှိပါဘူးကျမရဲ့ဆုံးမပြပါတော့မရှိပါဒီကျွန်တော်ကေဇောဆက်မှာဆန္ဒကားလေးလာလို့ဒီတဲ့ပါတော့ရရှိပါဒီဟိုလာကနေစနေခဏရနေခါကျွန်တော်ရဆက်မှာဌာနကိုပို့ဆောင်လို့ဒီတစ်ခေါက်လာပြီးစီတော့ခါလာလို့ဖိပါဖိဟာဒီစီလမလုံးမလောက်ဖက်နေရရေကစားပဲလဲတော့တော့ပဲလို့ဒီစီပြီးလဲအခုစကေစေပေဝါလဲပြည်ပြုံးမရဆိုတာကျွန်တော်မလဲဒီဝန်ထမ်းပြီးလဲအာနိဆက်စီကျွန်တော်လည်းမလာနိုင်စဒရရတာလာပြီးညကလည်းကျွန်တော်ပြန်ခေါ်လို့မလာပါသူကလည်းကပြန်လေးစကေမလာကြီးဆောင်ကမြို့တော်မဟုတ်ပါသေးစီဝါလေးလုံးလုံးမရှိနောက်ပြည်ကဝင်ဆင်းပြီးလဲမရှိတဲ့ဖက်နေဘလို့သူကြောက်တယ်လဲအဆင်မပြေဒီကခါကနေမျိုးကောင်းရှိတယ်လို့အဆင်မပြေဆင်းကလေးရခပစုတ်ဒီကြခါလဲဒီစီဥစီခန့်ဒီလာပါဖို့ဆိုလဲတန်တဆိုလဲတော့ဒီစီဥစီခန့်လာခဲ့တဲ့မတဲ့နေကတမျိုးဝါတောင်စစ်ဘေးရှောင်စခန်းမှာအင်းထောင်စု156စုနဲ့လူဦးရေရှိရာ82ရောက်ရှိပြီးစစ်ရှောင်စခန်းကိုစရောက်တဲ့2018ခုနှစ်ကနေ2020ခုနှစ်အထိ INGO NGO တွေကစာဝတ်နေရင်းနဲ့ကျမရေးကူညီထောက်ပံ့မှုတွေနဲ့အဆင်ပြေခဲ့ပေမဲ့2022ခုနှစ်အစပိုင်းကတည်းက INGO NGO တွေကိုပိတ်ပင်တားမြစ်လိုက်တဲ့အတွက်စစ်ဘေးရှောင်ပြည်သူတွေအခက်အခဲဖြစ်နေကြရတယ်လို့သိရပါတယ်။တိုက်ပွဲတွေဖြစ်ပွားနေပြီးအဖွဲ့အစည်းတွေကအကူအညီမပေးတာကြားနေပြီးဖြစ်တယ်လို့စာဝတ်နေရေးအခက်အခဲဖြစ်နေပြီးစာနာရေးခါနဲ့ကျမရေးစောင့်ရှောက်မှုအကူအညီတွေလိုအပ်နေတယ်လို့စစ်ဆောင်မျိုးသမီးတူကဆိုပါတယ်ကြိုက်ပါဖြတ်ပါအိမ်ပါဘုံမရှိခဲမပလာပါဝင်လို့ရလို့တိုက်ပါပြောလဲခက်တာမရှိပါအခက်ခဲတိကမြတ်ရှိပါရဲ့ရှားဝဲနေလဲဆောင်မပေးပါအတူတူဖြစ်တာတန်ကားတီးလို့တော့ဆိုင်တီးလို့အဆောင်မပေးပါစိတ်မရလဲဆောင်မပေးပါဟုတ်ပါအဖေရှိတိကမကူညီပါချက်ကားပါဗျာစိတ်မရအကူညီလိုပါရဲ့ရှားဝဲနေလဲအကူညီလိုပါရဲ့တိုက်ပွဲတွေလည်းဆက်လက်ဖြစ်ပွားနေပြီးလမ်းပန်းဆက်တွေကလည်းပိတ်ဆို့ခံထားရတာကြောင့်ကုန်စည်သုံးတွေလည်းမြင့်တက်တယ်လို့အလုပ်ကိုင်တွေလည်းအဆင်မပြေကြတဲ့အတွက်လူသားချင်းစာနာထောက်ထားမှုဆိုင်ရာအကူအညီတွေလိုအပ်နေတယ်လို့သိရပါဗျ။ရခိုင်ပြည်နယ်အတွင်းမှာစစ်ကောင်စီတပ်တွေနဲ့ရခိုင်တပ်တော်အေအေတို့အခုနှစ်ဩဂုတ်လကစတင်ကတကြောပြန်တိုက်ပွဲတွေပြန်ဖြစ်ပြီးနောက်ပိုင်းမှာမြို့အများအပြားမှာစစ်ကောင်စီကအစင်းစစ်ဆေးတာတွေပြဟိတသမားတွေနဲ့အပြစ်မဲ့ပြည်သူတွေကိုမတရားဖမ်းဆီးတာတွေခီးတဲ့တင်ရင်တွေနဲ့ကုန်တင်ရင်တွေကုန်းလိုက်ရလန်အလုံးကိုပိတ်ဆို့ပြီးစားနပ်ရိက္ခာနဲ့ဆေးဝါးတေယုခွင့်ဖျက်တော့တာတွေဆက်တိုက်ပြုလုပ်နေရလို့သိရပါဗျ။ရခိုင်ပြည်နယ်နဲ့ပလောဝမြို့နယ်တွေမှာစစ်ဘေးရှောင်အရေးအတွက်ကငကုတ်ကလေးကနေရွှန့်ခွာလာပြီးအိမ်မပြန်နိုင်သေးတဲ့စစ်ဘေးရှောင်ပြည်သူ8000ကျော်လောက်ရှိပြီးစစ်ကောင်စီတပ်နဲ့ရခိုင်တပ်တော်အေအေတို့ခုလပိုင်းအတွင်းတကြောပြန်တိုက်ပွဲတွေဖြစ်ပွားလာတာကြောင့်လူဦးရေ6000ကျော်လောက်စစ်ဘေးရှောင်စခန်းတွေမှာထပ်မံခိုးလုံနေရတယ်လို့သိရပါဗျ။ကျွန်မဟန္နာပါ။